မင်္ဂလာပါများ TV ရန်ကုန်တိုင်းရဲ့ပြည်ရင်းသတင်းတစ်ပတ်ကိုတင်ဆက်ပေးပါမယ်။အာဆီယံအထူးကူဆက်လက်နဲ့ပြည်သူ့ပါတီတီးခြားတွေ့ဆုံဆွေးနွေးပွဲမှဖြစ်ပါတယ်။မြန်မာနိုင်ငံသို့ရောက်ရှိလာသောမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကူဆက်လက်အာဆီယံအလှည့်ကြားဥက္ကဋ္ဌကမ္ဘောဒီးယားနိုင်ငံရဲ့ဝန်ကြီးမစ္စတာပရက်ဆိုခွန်နဲ့နိုင်ငံရေးပါတီတစ်ခုဖြစ်တဲ့ပြည်သူ့ပါတီကိုတွေ့ဆုံခဲ့ကြပြီးပါတီဘက်ကလည်းလူသားချင်းစာနာမှုဆိုင်ရာအကူအညီတွေထိထိရောက်ရောက်ပေးဖို့နဲ့အသွင်ကူးပြောင်းရေးကြားကာလမှာနိုင်ငံရေးမှာပါဝင်ပတ်သက်သူတွေတွေ့ဆုံဆွေးနွေးနိုင်ရေးဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။မတ်လ22ရက်နေ့ဒီကနေ့မနက်ပိုင်းမှာတွေ့ဆုံခဲ့တာဖြစ်ပြီးအာဆီယံအထူးကူဆက်လက်အနေနဲ့ဘုံသဘောတူညီချက်5ချက်အကောင့်ထယ်ဖော်နေမှုကိုရှင်းပြခဲ့ပြီးလက်တော်နိုင်ငံရေးအခြေအနေနဲ့ပတ်သက်လို့ပါတီရဲ့သဘောထားကိုမေးမြန်းခဲ့တယ်လို့ပြည်သူ့ပါတီဥက္ကဋ္ဌဦးကုကုကြီးကပြောပါတယ်။အာဆီယံအထူးကူဆက်လက်အနေနဲ့လည်းပထမဆုံးတရားဝင်ခရီးစဉ်ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့လည်းပထမဆုံးတွေ့ခွင့်ရတဲ့အခြေအနေဖြစ်တော့ဟိုလက်ရှိအခြေအနေပေါ်မှာကျွန်တော်တို့ရဲ့အမြင်အဆုံးသတ်ချက်အကြံပြုချက်ပေါ့နော်အဲ့ဒါတွေကိုသူတို့မေးပါတယ်အဲ့တော့သူတို့ဘက်ကလည်းဒီ 5 point consensus နဲ့ပတ်သက်ပြီးတော့သူတို့သဘောထားချိုးပန်းဆောင်ရွက်မှုပေါ့နော်အဲ့ဒါလေးကိုကြောပြပါတယ်ဟုတ်အော်ကျွန်တော်တို့ ਨੇ ဒီကြားတွေ့တာပေါ့နော်အဲ့တော့အဓိကကတော့ကျွန်တော်တို့ကဒီမှာနိုင်ငံရေးအချင်းသားတွေလွတ်မြောက်ရေးကိစ္စနောက်တစ်ခုကတော့အယတ္တထိခိုက်တေဆုံးမှုတွေကိုရှောင်ကျဉ်ကြဖို့ကျွန်တော်တို့ဒါဟိုအယတ္တအကာအကွယ်ပေးရေးပေါ့နော်အဲ့ဒါကိုကျွန်တော်တို့ပြောပြပါတယ်နောက်တစ်ခုကတော့ဒီဖေဖော်ဝါရီ1ရက်နေ့နာဆာကအာနာရယူပြီးနောက်ပိုင်းနိုင်ငံရေးခြေနေကြောင်းရောပြီးတော့ကိုဗစ်ကပ်ရောဂါကြောင်းရောကျွန်တော်တို့ဟိုအထွေထွေပေါ့နော်ထိခိုက်နာကျင်နေတဲ့ဒုက္ခရောက်နေတဲ့သူတွေကိုလူသားချင်းစာနာမှုအကူအညီကြည့်ကြရအောင်ပေးနိုင်ဖို့ဆိုတော့ဒါကိုပြောပြပါတယ်အဲ့တော့နောက်တစ်ခုကတော့ဒီအသွင်ကူးပြောင်းရေးကာလပေါ့ဂျားကာလသဘောတူညီချက်တစ်ခုရရှိဖို့အတွက်ကျွန်တော်တို့နိုင်ငံရေးနဲ့ဟိုပါဝင်ပတ်သက်တဲ့တက်ဆိုင်တဲ့သူတွေအားလုံးတွေ့ဆုံဆွေးနွေးနိုင်ဖို့အဲ့ဒါကိုအဓိကပြောပြပါတယ်မတ်လ21ရက်နေ့နနက်10:00ကလည်းနာဆာကဥက္ကဋ္ဌဘိုချုံမူကြီးမင်းအွန်လိုင်းနဲ့နေပြီးတော့ရှိဥက္ကဋ္ဌရုံးမှာတွေ့ဆုံကြောင်းသတင်းထုတ်ပြန်ချက်အရသိရပါတယ်အာဆီယံထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံနိုင်ငံတိုင်းဝန်ကြီးမစ္စတာပရက်ဆိုခွန်နဲ့အတူအာဆီယံအတွင်းမှူးချုပ်လင်းချောင်းဟန်အာဆီယံရဲ့ပေးအပ်နေတဲ့စီမံခန့်ခွဲမှုပေါ်လူသားချင်းစာနာထောက်ထားမှုအကူအညီပေးရုံအမှုဆောင်ညွှန်ကြားရေးမှူးလီယန်မင်းကမ္ဘောဒီးယားအစိုးရအကြီးအကဲအရာရှိများနဲ့အာဆီယံအတွင်းမှူးချုပ်ရုံဝန်ထမ်းတွေလိုက်ပါလာကြောင်းကမ္ဘောဒီးယားနိုင်ငံသားကြီးရုံကသတင်းထုတ်ပြန်ထားပါတယ်မြန်မာအရေးကိစ္စနဲ့ပတ်သက်လို့အာဆီယံရဲ့ဘုံသဘောတူညီချက်5ရဲ့အကောင့်တွေဖော်ရေးတော့အာဆီယံအထူးကူဆက်လက်ရောက်ရှိလာတာဖြစ်ပြီးမြန်မာနိုင်ငံတို့ရောက်ရှိနေစဉ်တွင်နာဆာကတာဝန်ရှိသူများပါဝင်နိုင်ငံရေးပါတီများမှကူဆက်လက်များနဲ့အခြားတွေ့သင့်တွေ့ထိုက်သူများနဲ့တွေ့ဆုံမှုရှိကြောင်းသိရှိရပါတယ်အထူးကူဆက်လက်ဟာပထမအချက်အနေနဲ့အကြမ်းဖက်မှုတွေရပ်ဆိုင်းရင်းနဲ့အပြည့်အခက်ရပ်ဆိုင်းရင်းဒုတိယအချက်အနေနဲ့ခွဲခြားမှုရှိပဲလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးရည်တို့ကိုအာရုံစိုက်ဆောင်ရွက်မယ်လို့ကမ္ဘောဒီးယားတော်ဝင်အကယ်ဒမီနိုင်ငံတကာဆက်ဆံရေးသိပ္ပံရဲ့ညွှန်ကြားရေးမှူးချုပ်ကင်ဖီကပြောရလို့ခမာထိုင်းသတင်းစာကသတင်းရေးသားထားပါတယ်ခင်ဗျာ